Hello အားလုံးမင်္ဂလာပါ Landscape Bank San Page နဲ့ YouTube Channel ကနေကြိုဆိုလိုက်ပါရစေ။ဒီနေ့ Olive လို့ခေါ်ရမလဲဆိုတော့ပေါ့နော်လုံးဝ Food Position အစအခြေခံကြောက်ကြစနေတကြကျွန်တော်ပြောပြပေးပါမယ်။ကျွန်တော်တို့ဘယ်အစမလဲဆိုတော့နောက်ချောက်ပေါ့ပြိုက်တာပေါ့ဒီက။ဒါတော့လုံးဝဒီလိုစောင်းအောင်လည်းမရိုင်းနဲ့ကျွန်တော်ဒီချောက်အောင်လည်းမရိုင်းနဲ့လုံးဝဘုတ်ကိုဒီလိုအပေါ်ပဲတက်လာပေါ့နော်ဘက်ကဆော့ဆော့လေးရိုက်တာအိုင်းနဲ့ဒီလိုပြေးချလိုက်တာပေါ့ဆော့ဆော့လေးခန့်နေလိုက်တာ။အဲ့မှာလာပြီရှေ့ချောက်နောက်ချောက်ကရိုက်တဲ့ချိန်မှာချက်ချင်းရှေ့ချောက်ကဆွဲမယ်ပြရမယ်နော်။အော်ဟေ့ကော။ဝိုင်းလာပြီ။ပိုလိပိုလိ။ဘောက်ကနေပေါ့ရိုက်တယ်။ခောက်။ကနေတည်းကခောက်။ခောက်ပြီးတော့ဆွဲမယ်နော်။ဆွဲချိန်မှာဒီလိုအရှိတ်ကိုလည်းမဆွဲဘူး။နောက်ကိုလည်းမဆွဲဘူး။ဒီရှို့တဲ့။တဲ့ပဲဒီလိုဆွဲ။နောက်ခြေတော့ကပေါ့ပြိုက်လိုက်တာနဲ့ကျွန်တော်တို့ရှေ့ခြေကပေါ့နော်။ရှေ့ကိုပင့်ကန်ပေးဖို့လိုအပ်ပါတယ်။ဒါမှသာကျွန်တော်တို့အိုလီယာမြင့်လာမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်အိုလီစကျင့်တဲ့အချိန်မှာရက်ပြီးတော့ကျင့်တာတဲ့အချိန်လေးနဲ့လာပြီးတော့ကျင့်တာပိုကောင်းပါတယ်။ပုံနေနေရပါပေါ့နော်။ဘုံနဲ့ခြောက်နဲ့ကပ်ဖို့ကဘာလို့အဓိကလိုလဲ။ပါလေးပဲ။ခိုင်ထားပါတော့ဒီခိုင်ထားကိုညံ့များလုပ်နေလေအိုလီကပိုကောင်းလေဘာလို့လဲဆိုတော့ဒီကြွတားအားပေါ့။ကြွကန်အားပေါ့ဗျာအဓိကပြောမယ်ဆို။အောက်ကနေပြီးတိုင်းနဲ့ဘိန်းကိုကြွလိုက်တဲ့ကန်အားပေါ့။အဲ့ဒါကောင်းလေကျွန်တော်အိုလီကို height တွေဆွဲနိုင်တယ် distance တွေဆွဲနိုင်တယ်ပေါ့နော်။ပုံတဲ့အခါမှာပေါ့နော် body by like ခုံပေးဖို့အဓိကတတိထားပေးရပါမယ်အဲ့ဒါမှာကျွန်တော်ပစ္စည်းတွေကြော်တဲ့အခါမှာပို့ပြီးတော့မြင်လာမှာဖြစ်ပါတယ်ကျွန်တော်တို့ပေါ့နော်ဒီဖြည်းဖြည်းချင်းလေးစခုံတင်ပါတယ် pop တာလေးရိုက်မယ်ရှေ့ချောက်ကတာလေးဆွဲမယ်ကျွန်တော်ပြီးတော့ဖြည်းဖြည်းချင်းအချိန်လေးထည့်လာမယ်များများရိုက်လာမယ်ရှေ့ချောက်ကလည်းပို့ပြီးတော့ဆွဲလာမယ်အဲ့လိုလေးတွေချင့်ပေးတင်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ olia ပေါ့နော်တဖြည်းဖြည်းနဲ့နီးစနစ်မှန်မှန်နဲ့မြင်လာမှာပဲဖြစ်ပါတယ်ဒီပြချင်းနဲ့ပိုင်လာလို့ရှိရင်တော့ကျွန်တော်တို့ပစ္စည်းစကြော်တင်မှာကျွန်တော်အချက်လေးတစ်ချက်ကိုကြော်တာဖြစ်ဖြစ်ပေါ့နော်စပြီးတော့ကြော်တင်ပါတယ်ကျွန်တော်တို့အကြတွေမှာပေါ့နော် body ကိုထိုင်လာခြင်းအားဖြင့်ကျွန်တော်တို့တကယ်လို့လဲသွားတယ်ဆိုရင်တော့မှကျွန်တော်တို့အကြတွေတက်တာပါလိမ့်မယ်ဗျစောင့်ကြည့်ကြည့်ပြီးတော့အားလုံးကျေးဇူးတင်ပါတယ်နောက်ရက်တွေမှာလည်းကျွန်တော်ဗီဒီယိုလေးတွေတင်ပြီးသွားဖို့ရှိပါတယ်ခင်ဗျာ